สลุกทาเรพี่ป้าหูตเนี่ยติงเกเรที่เมคอัพจิโดเรเลโอพี่ป้าก็เปลี่ยนมารีเครทลงไว้มาဖြစ်ပါတယ်ไอ้นี่ตรงอ่ะรอพี่ป้าก็ดีกระทรีเนี่ยโปรพาเลทเนี่ยนี่ပြီးတော့သူတို့ရဲ့ဒီ Neon Art ဆိုရယ်ဖာလာလေးကိုတုံးထားတာဖြစ်တယ်ဆိုတော့ဒီဖာလာလေးကိုတုံးပြီးတော့พี่ป้าအခုပြင်ပြမယ်အဲ့ဒီ Eyeshadow Look လေးကိုပြင်ပြဖို့အတွက်พี่ป้าအခုဖောင်ဒေးရှင်းတွေပါတယ်လိမ့်ပြီးသွားပြီရမ်းချိန်ကြမှာဆိုလို့พี่ป้าအရင်လိမ့်လိုက်တယ်ပေါ့เนาะကလေးကိုပြင်ပြီးသွားပြီဆိုလို့ရှိရင်တော့กระทรีเนี่ยဒီဖာလာလေးကိုစိတ်ဝင်စားနေတဲ့သူတွေအတွက်พี่ป้า review လေးလေးပေးသွားပါမယ်အဲ့တော့ဒီ video လေးကိုအစနေဆုံးကြည့်ပေးနော်အဲ့တော့ပြောလို့စလိုက်ကြမယ်အဲ့တော့ဒီထဲကနေပြီးတော့ Catrice ထဲကနေပြီးတော့ပြပတို့ရဲ့ဒီ desert ဆိုရဲလေးကိုအရင်ပြပယူလိုက်ပါမယ်သူကတော့အသားရောင်လေးပါအာပြပရဲ့ဒီမျက်ခွန်တစ်ခုလုံးကိုခပ်ပါးပါးစီချဲပေးမှဖြစ်ပါတယ်ဟိုကဒီမျက်ခွန်ကို eyeshadow တွေချဲတဲ့ခါမှာ color ညညာအောင်ရယ်ပြီးရခါကျတော့ကိုယ့်ရဲ့ဒီ foundation လိမ့်ထားလို့ရှင်ဘာပြောဒီမျက်ခွန်မှာ foundation လေးတွေကမျက်တောင်ခတ်တဲ့ခါမှာ line လေးတွေဖြစ်နေတာမျိုးဖြစ်တတ်တယ်လေအဲ့ဒါမျိုးတွေကာကွယ်အောင်လို့ပြပတို့ကအရင်ဆုံးအသားရောင်ကိုတစ်ပြင်လုံးချဲပေးတာဖြစ်ပါတယ်စပြီးတော့ပြင်မဲ့ခါမှာဖြူပကအရင်ဆုံးသူတို့ရဲ့ဒီ art ဆိုတဲ့ color လေးပေါ့နော်ဒီ art ဆိုတဲ့အညိုရောင်လေးကိုမျက်ခွန်ထောင်းမှာစပြီးတော့ချက်ပေးပါမယ်။သူက color ထွက်တော်တော်လှတယ်အဲ့တော့ပြောရတာသတိထားပြီးတော့ယူရမယ်ပေါ့နော်ဆိုတော့ဖြူပကဒီဘက်ကိုအရင်ဆုံးချက်ပါမယ်။ဖြူပကဒီ eyeshadow brush လေးနဲ့အရင်ယူလိုက်ပါမယ်။ယူပြီးပြီဆိုလို့ရှိရင်တော့ဒီအပြင်တောင်းလေးကိုအရင်ဆုံးထည့်ပေးမှာပေါ့နော်။အကယ်၍ကိုက eyeshadow ချဲတဲ့အခါမှာအရင်နေပေပွားသွားမှကြောက်တယ်ဆိုလို့ရှိရင်တော့ဖြူပါသတိပေးချင်တာတော့ကိုအောက်ကနေပြီးတော့တိတ်တစ်ခုခုကတ်ထားရင်ပိုကောင်းလိမ့်မယ်။အာဒါမှမဟုတ်လို့ရှိရင်လည်း eyeshadow ချဲပြီးနောက်ဆုံးချက်မှပြန်ပြီးတော့ makeup လိမ့်တာ foundation တွေပါလေပြန်စလိမ့်လို့ရှိရင်ရတယ်။ဖြူပြီးဆိုလို့ရှိရင်တော့ဖြူပါကဒီဖြူပါရဲ့ eyeshadow blending brush လေးနဲ့ပဲအရင်ဆုံးပြန်ပြီးတော့blend လုပ်ပေးပါမယ်။ဆိုရင်တော့ဘာပဲပြောဖြူပါပြပြလေးလှုပ်လိုက်ပြီးအကယ်၍ဒီထက် color ပို့ပြီးတော့တောက်ချင်တယ်ဆိုလို့ရှင်ဖြူပါတို့ထပ်ထည့်လို့ရတယ်ဗောနော်ဖြူပါကတော့ tutorial ထဲမှာနည်းနည်းလေး color တောက်အောင်ထပ်ထည့်လိုက်ပါမယ်အပြင်မှာကိုကအရင် color ထွက်တာမလိုချင်ဘူးပြပြလေးပဲလိုချင်တော့ထပ်မလုံနဲ့ဗောနော်ဖြူပါတော့နှစ်ထပ်ချေလိုက်ပါမယ် Okay အဲ့ဒါဆိုလို့ရှင်တော့ဖြူပါရဲ့ဒီအနောက်ကိုချဲတဲ့အပိုင်းအပြီးပြီဆိုတော့ဒီအလယ်နားကိုဖြူပါခြံခဲ့ပြီးတော့ဒီအရှိနားလေးကိုလည်းအဲ့ဒီဒီအညိုရောင်ဒီ earth color လေးကိုပဲယူပြီးတော့ဒီအရှိနားလေးကိုလည်းနည်းနည်းထည့်ပါမယ်။တေးသေးလေးကိုယူပြီးတော့အရှိနားလေးကိုထည့်ပေးပါမယ်။နည်းနည်းလေးပဲထည့်မယ်။ဟာကြတော့ဒီဖြူပါရဲ့ဒီအနောက်ကခြေထားတဲ့အညိုရဲ့ဒီအရှိကခြေထားတဲ့အညိုရဲ့ကိုပြေးပြီးဆက်လိုက်မယ်။အတိကတော့အခြား color တွေထပ်မယူပါဘူး။ဒီဟာလေးနဲ့ပဲဒီ brush လေးနဲ့ပဲဖြူပါနည်းနည်းစီပြပြလေးဖြစ်သွားအောင်ပေါ့နော်။ဒီ eyeshadow တစ်ခုကဆက်သွားတဲ့သဘောမျိုးဖြစ်သွားအောင် blend လုပ်ပေးပါမယ်။Okay ဖြူပါစိတ်ထင်တော့ဒီလောက်လောက်ဆိုလို့ရှိရင်ဒါပြပြလေးဖြစ်သွားပြီဒီနားလေးမှလည်းသူတို့ရဲ့ရောင်ပြေးလေးရသွားပြီဆိုရင်ဖြူပါဒီနေရာမှာပေါ့နော်ဒီမျက်လုံးအဆန်ရဲ့အပေါ်နေရာမှာလည်းနစ်ချန်ထားတယ်အဲ့နေရာကိုတော့လင်းလင်းလေးဖြစ်သွားအောင် halo effect လေးရအောင်လို့ဖြူပါကဒီထဲကနေမှဒီ gold ဆိုတဲ့ color လေးကိုယူပြီးတော့ယူပြီးတော့ချက်ပေးမှဖြစ်ပါတယ်ဒီ gold color ကတော့လုံးဝ shimmer color ဖြစ်ပြီးတော့ဖြူပါတို့လက်နဲ့ယူတာအကောင်းဆုံးပဲအဲ့တော့ဖြူပါလက်လေးနဲ့ပဲနည်းနည်းယူပြီးတော့ဖြန့်ပေးပါမယ်ဆိုရှင်ဖြူပါ gold color လေးကိုတင်ပြီးသွားပြီဆိုတော့ဖြူပါ eyeshadow လေးတွေကိုတစ်ချက် blend လုပ်ပေးမယ်နောက်တစ်ခါအဲ့တော့ဖြူပါ eyeshadow blending brush လေးနဲ့ဒီလိုပဲထပ်ထပ်ပြီးတော့ light ပြီးတော့ blend လုပ်ပေးပါမယ်အကယ်၍ကိုကဒီ shimmer color ကိုတစ်ပြင်လုံးချိန်ချင်လည်းရတယ်ဖြူပါကတော့ shimmer လေးကိုအလယ်မှာပဲချိန်ချင်လို့ပေါ့နော်မျက်ခွန်အပေါ်ကိုချိန်ပြီးသွားပြီဆိုလို့ရှင်မျက်ခွန်အောက်အတွက်ပေါ့နော်အဲ့တော့ color ကိုအများကြီးတော့မသုံးဘူးဖြူပါဒီ art color လေးထပ်နည်းနည်းလေးပို့ပြီးတော့နုရဲဒီလေးမော်ရောင် color လေးကြတော့မျက်လုံးအောက်ကိုချိန်ပြီးလိုက်ပါမယ်ဒီမျက်လုံးအောက်ကလေးကိုပဲဖြည်းဖြည်းချင်းစီချိန်ပြီးပါမယ်အရန်ပေပွားသွားမှာဆိုလို့ပါ color လေးကို gold color လေးကိုဒီအလယ်မှာချိန်ဖို့နည်းနည်းနေရာခြံခဲ့တယ်ပေါ့နော်အဲ့တော့အပေါ်နဲ့အောက်ကလေးနဲ့ကတနေရာထဲမှာရင်းလင်းလင်းလေးဖြစ်သွားအောင်လို့ပါဒီလို brush တေးသေးလေးတစ်ခုခုယူလိုက်ဒါမှမဟုတ်လို့ရှင်ကျွန်တော်တို့ဒီနားကြက်တန်တေးသေးလေးကိုယူပြီးတော့အောက်ကလေးကိုသုံးပေးလို့ရတယ်ကျွန်တော်တို့ဒီ brush လေးသုံးလိုက်မယ်ပေါ့နော်ဒီအဲ့ဒါဆိုလို့ရှင်တော့ဖြူပါရဲ့ eyeshadow look လေးကဒီတစ်ဖက်ကတော့ပြီးသွားပြီအဲ့တော့ဖြူပါဒီဘက်တစ်ဖက်ကိုအမြန်ချဲလိုက်ပါမယ်အဲ့တော့ပြီးလို့ရှင်ဖြူပါတို့တကယ်တော့တကယ်၍စပြီးတော့ကိုပါကိုအိမ်မှာချဲတယ်ဆိုလို့ရှင်တော့ဖြူပါလိုမျိုးတစ်ခုလုံးချဲပြီးသွားတော့မှနောက်တစ်ခုကိုမချဲပါနဲ့တစ်စင်ပြီးတစ်စင်ကိုတစ်ဖက်နဲ့တစ်ဖက်ကိုတေချာလေးချဲပေးပါတစ်ခါလေးကြောက်လို့ရှင်ဒီဘက်ကအရန်လှပြီးတော့နောက်တစ်ဖက်ကမညီတော့မှဆိုလို့ပါโอเค
ดีอันเชอร์ลุคเลยโอ้พี่ตัวอะไรค่ะมาพี่ว่าอันไหนน่าลิ้มยันสวยเลยปะเรวินไลน์น่าลิ้มปะน้องสรวินไลน์น่ากูลุคสินสินเนี่ยคัดชิ้นชงเลยสวยเลยเดพี่เขาจะรอพี่ว่ากันดีอันนี้นั่นดีจ้าเลยโอ้เลี้ยงลูกสูบอยู่กาลาเทเลยสรดีเจดีเทียไลน์เดนิมสวยกาลาเลยโอ้พี่ว่ากันยังคงดีเนี่ยลงดังเลยมาเทไปบ้างไหมอันเชอร์ลุคก็ลงพี่ตัวเอาลูกพี่ว่ามาสคาร่าเชลัยไม่พี่ยังเปล่าเก็บบ้างไหมโอเคเอราพี่ว่ามาสคาร่าเชฟพี่ตัวพี่อันลุคเลยอะลงคอมพลีทเจ้าตัวเลยค่ะจอเลี้ยวปอบลุ่นเลยเนี่ยเปิดตัวเรมิกลุคอันเชอร์ลุคเลยพี่ป่ะเอ้แม่ดีช่วยเอาเลยเนี่ยดีเทเรมาเชด้าเรกาลาลีเนี่ยไล่เอาลูกอันเชอร์พัลล์เทก้าเบอรี่พี่ว่าดีตัวเนี่ยเชด้ากาลาลีโอเบไฮไลท์นี่เนี่ยต้องทาร์พี่ป่ะเอ้เราพี่ว่าไฮไลท์นี่เนี่ยเนี่ยลิเชลัยเนาะไม่กันลุกซาบีมาพิงแค่นว่าเราเอากันในลิปชิงเลยสุดาเร่แต่แม่ที่เทมาร์เราพี่ป้าอายันเลยใจเด็ดที่เสียจะมีแม่ลิปสติกเทียนัมเบอร์โก้เซอสูมาพี่ป้าเร่พี่ป้าไม่กันลุกเลยอ่ะเหรอกูสโลชันสั่นในส่งพี่ตัวบาบีไอ้เหรอพี่ป้ากับทีวีดีโอสั่นมาพี่ก็จะรู้เว้ยพี่ป้าที่อันชูพัลล์เลยเดี๋ยวเลยรีวิวเลยเปรียบเทียบมาเลยเฮ้ยไอ้เหรอที่พัลล์ก็เหรอตัวรูกับทริสกันตารีมาหน้าตั้งเว้ยวินเจนในยองเนี่ยทริสก็เหรออันชูพัลล์ที่ก็ยินเนี่ยเลยมีไอ้ทวดเดียวส่วนไหมกูที่ติดทวดเดียวตัวรูเล่นพัลล์ที่ก็แพ็กเกจของยินจีไม่ส่วนที่เราปองซันเลยเปรียบเทียบยูเลยูเลยพี่รู้ตัวรูนั่นไม่เป็นอะไรแต่สลิมพัลล์สุดท้ายไม่ป๊อปป้าเนี่ยป๊อปพูดยาไปยาราซาอูลีดีไซน์เนี่ยทุกทาราสุดจอบลูบิอัมเลยเตยยาราเลยรวยเลยพี่รอตุ้งเทมันแม่ลีเล่ป่ะที่เจดีสเลนพาลาตียาน้ำยูลาเรสุรอยุ่ยเชจินเนตุเรียจวัลเลยต้องเอเมลูเทเนนักคู่มาตะคู่อาร์ตุเรียนิวพาลาพี่พี่รอตะคู่อาร์ตุเรียนิออนอาร์ตพาลาพี่ป่ะเลยดีพาลาเลยนักคู่สโลงาตุโรสีมากาลาสเลียงสีป่ะเลยเทเรมาตุโรกาบลูบิอัมเลยชิมากาลาเรียพี่รอกลิตเตอร์สันเนชิมาลีบอนอ๋ออินฟิวส์ลูทาเรชิมาลีบอนพี่เอ๊ะขาจาร์ตุกาลาสเลียงสุราดิกรันพี่ว่ายังเล่นมันยาวยังเล่นมันเนวูปูมาอันชูรูเชมดูเรียด้วย twice ลูดูยาเร่เชนีลูเทเน่ new color ก็รออดีกาพี่ว่ารูดีปันยองลีรี new color ลีรีอดีกาเมคลีสันบีดอ new ลีรีปันยองลีรี rose gold ลีรี pink gold ลีรีอะไรมีปาร์เร่ color เลยชิบาร์เร่ว่าเนี่ยนั่นลูโอเมคลีสันนับพี่ยาระใจเก๋พี่ว่ายังเชนีมันใจกูอันชูรูกูยองลีรีพี่พี่ลีเนี่ยดีลีด้วยเลยเซนบีเม่ป่วยเนี่ยป่วยทันด้วยเลยเซนบีเม่กาลายุ่ยเชนีดูเรียด้วยกาดี new colorอะไรอ่ะเส้นเดียวไม่รู้ใช่ไหมเอ๊ยไม่ยืดตรงลงยาเรกาลาลีรีพี่พี่รอพี่บ้ารอมาได้ยังจอดใจเด้นเราเข้าวิดีโอเรามาอารมณ์ดีพาลาลีเนี่ยพี่ยังไม่ไปเนาะโอเคแล้วดีพาลาลีอ่ะกาลาลีรีเลยพี่มันเล่นมาสวัสดีสิลูกยาจิมาเลยပြောပြပါအရင်ကာလာလေးတွေကို switches လုပ်ပြထားတယ်ကာလာထွက်လေးတွေကရှင်မကာလာတွေဆိုရင်အားလုံးတွေ့တဲ့အတိုင်းပဲအရန်ကိုတောက်ပပြီးတော့ကာလာထွက်အရန်လှတယ်ပြီးတော့သူ့ကိုကင်လိုက်တဲ့တခါမှာအရန်ဆော့ဖြစ်တယ်ဟိုနည်းနည်းတော့အမုံကြတယ်ဒါပေမဲ့ဒီလောက်အမုံကြတယ်ဆိုတာဒါပုံမှန်ပဲအာရှေရိုတော်တော်များများကတော့ brush နဲ့ယူလို့ရှင်အမုံပိုကြတယ်ပြီးတော့ပြပါအရန်ကြိုက်တာကဒီမှာဆိုလို့ရှင်အားလုံးတွေ့တဲ့အတိုင်းပဲပန်းရောင်လေးတွေအညိုရောင်လေးတွေ rose gold color လေးတွေနဲ့အသားရောင်လေးတွေကတော်တော်လှတယ်နောက်ဆုံးမှာတော့သူကအညိုရင့်လေးတွေနဲ့အနက်ရင့်အနက်ရောင်လေးတွေပါတယ်ပေါ့နော်ဆိုတော့ဒါကသူတို့ရဲ့ new colorလေးတွေကနေပန်းရောင်လေးတွေ new palette လေးကိုရွေးချယ်မယ်ဆိုလို့ရှင်လဲလုံးဝမမာဘူးဖြူပအရန်ကြိုက်ပါတယ်ခုချက်ထားတဲ့ eye shadow look လေးမှာလဲတုံးထားတဲ့ဒီ palette လေးကိုလဲလက်မှာ switches နောက်တစ်ခေါက်ထပ်လို့ပြပါမယ်ဒီ color လေးတွေကတော့ခုနပြောတဲ့ add tone ဆိုတဲ့အတိုင်းပဲဖြူပတို့အညိုရောင်မြေကြီးပေါ်မှာတွေ့ရတဲ့ဂျေးနီရောင်တို့မြေကြီးအနီရောင်တို့သဲရောင်တို့ဖုံရောင်တို့အဲ့လိုမျိုး inspire လုပ်ပြီးထုတ်ထားတဲ့ color လေးဖြစ်ပါတယ်သူကအဲ့လိုမျိုး copper color လေးတွေအညိုရောင်နေပြီးရခါကျတော့ဒီရွှေအိုရောင်နေပြီးတော့မြေကြီးရောင်တို့အုတ်ကျိုးရောင်တို့အဲ့လိုမျိုးလိမ္မော်ဘက်ကိုတန်းတဲ့အရောင်တို့အဲ့ဒါမျိုးတွေအများကြီးပဲပါတယ်အထုံးကာလာတွေဖြစ်ပါတယ်အဲ့တော့ဒီလိုမျိုးကာလာတွေကတော့အိုင်ရှေရိုချစ်ကိုကအသားညိုတယ်warm tone ရှိတဲ့ warm tone အသားရည်ရှိတဲ့သူတွေမြန်မာအသားရည် caramel အသားရည်ရှိတဲ့သူတွေကဒီလို palette နဲ့ဆိုပို့ပြီးလိုက်ဖက်မယ်လို့ထင်ပါတယ်ဒီထဲကဒီအထုံးတဲ့ color လေးတွေကိုဖြူပါ switches လုပ်ပြပါမယ်ယူတို့ဒီဥစ္စာကိုအရန်ကြိုက်ပါမယ်ကြာ
ไม่ตัวเรื่องใดแม้ตัวเรื่องกาลลีเรียดีลูกกาลทวารีเรียพี่เด้ตัวเทมากาลุมิโลวาโบกินูยังอุจูยังชวยยังก็ไปยังนี่เนี่ยมวยยังนี่พี่รออนุยังลีเรียอันย้ายไปป่าวอะไรอุจูยังนี่บริคัลลารียังใจดาสระดีพัลละกูจะรอใจเด้ตัวเชลัยใดเลยกาลทวารีดีกาลทวารีส่วนพี่ว่ายังใจเด้ดีกาลส่วนยังแต่ชวยยังบ่เนาะกูกาลลีพี่ว่าดีมาเชิดอะไรกาลลีอ่อดีโอซ่าส่วนยังพี่ว่าตายยังเนี่ยจะรอไล่เด้ตัวส่วนยังแต่ยังเนี่ยเชลุชิงกูจะรอหลานอ่อพี่ว่าดีพัลละเลยโอดามันได้ยังนักกูมาส่วนยังพี่ว่าอ่ะทงพัลละเลี้ยวกูพี่รอใจป่าเลยกาลทวารีอ่ะรออารมณ์พี่ว่าดีมาแต่คาร์เรสันจะไล่เด้ไดเมตัวกาลทวารีจะรอหลานกาลลีว่ากันที่อันเชอร์พาราลินนักคุยเอยังกว่าชาวบงลีอารมณ์ยาบิดาบีอยู่ลีเรมาพี่ว่ากันที่อันเชอร์เชอร์ทิวทอเรียลีอูเลลูบิดาบีที่พาราลินนักคุยเลยรีวิวไปบิดาบีสรอวิดีโอเลี้ยวสานิสงจีบีเรตว่าเจสุอันย้ายเต็มมาเร่ไอแกนเชอร์ลีลูบิดาอาบิเกบ้าเนาะแล้ววิดีโอมาพี่ยามีรอดไปว่าเมย์ตาตา